Genoro Telenor ကဘာတိတ်တန်းဆက်သွေးလုပ်ငန်းစုဝီတစ်ခုဖြစ်ပါတယ်။တယ်လီနော့ရဲ့အဓိကရည်မှန်းချက်ကတော့ကဘာအနှံ့အပြားမှာရှိတဲ့စီးပွားရေးသမဂ္ဂလူမှုကိစ္စတွေအတွက်ပါအမြဲတမ်းဆက်သွေးချိတ်ဆက်ပေးခြင်းဖြစ်ပါတယ်။၂၀၁၄ခုနှစ်မှာတယ်လီနော့ဟာမြန်မာနိုင်ငံရဲ့နေရာအနှံ့အပြားကိုချိတ်ဆက်ပေးနိုင်ဖို့ဆက်သွေးဝန်ဆောင်မှုတွေစတင်ယူဆောင်လာခဲ့ပါတယ်။ သတ္တဝေဝန်ဆောင်မှုတွေကိုလက်တကမ်းမှာအလွယ်တကူရရှိအောင်တယ်လီနော့ကပြုလုပ်ပေးနိုင်ခဲ့တာကြောင့်အခုဆိုရင်ဝေဝေနီနီအချိန်မရွေးချိတ်ဆက်မြောက်ဝေနိုင်ပါပြီ။ဒါရီမကတယ်လီနော့ဟာမြန်မာနိုင်ငံအတွက်အရေးကြီးတဲ့တိုးတက်ပြောင်းလဲမှုခရီးစဉ်မှာပါဝင်နိုင်ခဲ့ပါတယ်။ Telenor ပထမဦးဆုံးသောအတွေ့အကြုံတစ်တွေကိုဖန်တီးပေးနိုင်ခဲ့သလိုနောက်ဆုံးရသတင်းတွေကိုသိရှိနိုင်ဖို့ဆုလက်ဆောင်တွေရပြီးပျော်ရွှင်နိုင်မှုနဲ့ပျော်ပြည့်ရေးအစီအစဉ်တွေပါတိုက်ရိုက်ခန်းစားနိုင်မှုမြမအကောင်းဆုံးဒေတာကွန်ရက်ဖြစ်အောင်အရှိန်မြင့်တင်ခဲ့ပါတယ်။မီးစင်ဘဝရဲ့ကိုပိုင်ချင်းတွေကိုပျော်ရွှင်စေသလို နိုင်ရတဲ့အချိန်တွေမှာရောအရှုံးနဲ့ရင်ဆိုင်ရခြင်းတွေမှာလဲအားလုံးအတွက်တယ်လီနော့ကရှိနေပါတယ်။စီးပွားရေးလုပ်ငန်းတွေပုံမှန်အောင်မြင်လာစေဖို့မိဖတ်လိုအပ်တဲ့အချိန်တိုင်းမှာအစဉ်အသင့်ရှိနေသလိုလူမှုအကျိုးပြုလုပ်ငန်းများမှာထိရောက်စွာဆောင်ရွက်နိုင်ဖို့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက် ဒီစိတ်ပဒိတာဖြစ်ပါဝင်ကူညီနိုင်ခဲ့ပါတယ်။နာဂတ်မြမဆက်သွေးလင်းမြန်စွာတိုးတက်လာဖို့အမြဲတမ်းကြိုးစားနေတဲ့တယ်လီနော့အဖွဲ့ဝင်တွေကလည်းတင်းတို့နဲ့အမြဲတူဆက်ရှိနေပါလား။ဘယ်ပြောင်းနေတဲ့အချိန်တိုင်း ရှားစရာတွေနဲ့အတူအောက်ပျော်ရွှင်မှုတွေကိုကြုံတွေ့ရတဲ့အချိန်တိုင်းမှာလဲတယ်လီနော့ကအနည်းဆုံးမှရှိနေပါတယ်။ကျွန်တော်တို့တယ်လီနော့မြန်မာကမြန်မာနိုင်ငံအတွက်တစိမ့်တစ်ဒေသဖြစ်အမြဲတူရှိနေမှာပါ။အရေးပါဆုံးသောအရာတွေနဲ့အမြဲချိတ်ဆက်နိုင်မှုအကောင်းဆုံးဝန်ဆောင်မှုတွေပေးမယ်တယ်လီနော့။